စစ်တပ်အာဏာသိမ်းမှုနောက်ဆက်တွဲဆိုးကျိုးတွေကိုရင်ဆိုင်နေရတဲ့အထက်မှာပရာဟိတလုပ်ငန်းလုပ်ကင်သူတွေလည်းပါဝင်နေပါတယ်ခေတ်ပြတ်နေချိန်မှာရက်တီရာပုံမှုခက်ခဲလာကြတယ်လို့ရန်ကုန်မြို့ကတပ်တန်း10နှစ်ကျော်ကြာပြီဖြစ်တဲ့နိုင်ကူညီမှုအတင်းတစ်ခုကနေသိရပါတယ်အစစအရာရာဈေးတက်လာရမှာကောင်တလာလုပ်တဲ့ပညာရှင်တွေတက်တယ်ဘန်နေထက်ထားတဲ့ရမုံငွေကိုထုတ်လို့မရတဲ့အတွက်2027နှစ်လေပိုင်းကိုဗစ်တက်တရလိုင်းကာလမှာဆိုရင်ပတ်စံချင်းကပြီးလောက်ကန်ခဲ့ရတယ်လို့ရန်ကုန်ခြေဆိုင်နိုင်ကူညီမှုအတင်းရဲ့တာဝန်ရှိသူတဦးကပြောပါတယ်။ပြင်သေးတွေတက်တယ်ဒီစီသေးတွေတက်တယ်ဆိုတော့ကျွန်တော်တို့ကလည်းဒီဘန်မာကလည်းကျွန်တော်တို့ကထုတ်လို့မရဘူးလေ။ဘန်ကလည်းကျွန်တော်တို့ထုတ်လို့မရဆိုအဲ့မှကြီးကျွန်တော်တို့ကဂျန်းနေဖြစ်သွားတာ။အခက်ခဲရတော့ဒါတွေပဲကျွန်တော်တို့
ကျွန်တော်တို့ကအကုန်ကြီးတောင်းနေဆိုရင်ကျွန်တော်တို့ကတော့လုပ်ပြရတာပဲ သူတို့အတင်းဟာအရင်ကတလကိုအနည်းဆုံးရုပ်လောင်း30ကျော်ကိုကူညီခဲ့တယ်။နှိစက်ရမျိုးတွေမှာရှိတဲ့နိုင်ရည်တွေကိုလည်းကူညီနိုင်ခဲ့တယ်လို့ဆိုပါတယ်။အခုတော့အခြေအနေတွေပြောင်းလဲသွားပါပြီ။ခက်ခဲကြက်တဲလာကြတဲ့အတွက်အလူငွေထည့်ဝင်သူတွေလည်းအသင်းကိုမထောက်ပံ့နိုင်တော့ဘူးလို့သူကစက်ပြောပါတယ်။ခက်ခဲကတော့ကျွန်တော်တို့ကတော့အနာအခုသူတို့တင်းပြီးတဲ့အချိန်မှာကျွန်တော်တို့ဒီအသင်းရှုပ်ရှား
ချုပ်သွားတယ်။ရင်းနှန်းဆိုရင်ကျွန်တော်ကြီးမနိုင်လိုပါတော့လိုင်သားရရှိပြီးသားကျွန်တော်လိုက်လို့တယ်။အခုဆိုလို့ရှိရင်ကိုရက်ကွက်ပဲကိုအချင်းယုံချုပ်လိုက်။ဘာလို့လဲဆိုစီးဝါးတွေကလည်းအကုန်ကျက်သေးကြပြီလေ။ဒီတလားတလားကျွန်တော်တို့ဒီလမ်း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 မှာတောင်ငင်ထားရတယ်ကောက်ခံရတဲ့ပတ်စံတွေရတယ်အခုကတောင်တော်တလားတထောင်တော်မထည့်နိုင်တဲ့လူကများတယ်။အဲ့တော့ကျွန်တော်တို့အချင်းယုံလေးပဲဒီဈေးမြပြီးကျမ်းမြဒီအဲ့ဆောင်ပုံလေးကိုပဲလိုက်ပြီးအတူယူတဲ့သဘောနဲ့ကျွန်တော်တို့ကဒီလိုပဲလုပ်နေတာအာနာမသိငင်ကရန်ကုန်မှာရုပ်လောင်းတစ်ခုအတွက်ချက်8000ဝန်းကျင်သာအများဆုံးကုန်ကြပေမယ့်အခုတော့ရုပ်လောင်းတစ်ခုအတွက်ကုန်ကြစရိတ်ဟာချက်3000အထက်မှာအနည်းဆုံးရှိနေပါတယ်တိုင်းနိုင်ရင်းနဲ့ပတ်သက်ရင်အရက်ကူလူပိုင်းလောက်ကင်ကြတဲ့မြန်မာနိုင်ငံမှာကျမ်းမာရေးနာရေးနဲ့ပတ်သက်ပြီးရက်ရွာအသင်းအဖွဲ့တွေဖွဲ့စည်းလုပ်ကိုင်နေကြတာကိုဒေတာအသီးသီးမှတွေ့ရမှာပါပရာဟိတလုပ်ကိုင်ရမှာအထင်ရှားဆုံးဖြစ်တဲ့နာရေးကူညီမှုအသင်းရန်ကုန်ကအသင်းရဲ့လုပ်ငန်းတချို့ပြန်လည်အစားပြုနေပါပြီအာနာမသိငင်ကနေ့စဉ်နာရေး340ကူညီပေးခဲ့တဲ့အသင်းဖြစ်ပါတယ်ဇွန်လတရက်နေ့မှာနာရေးကူညီမှုလုပ်ငန်းပြန်လည်အစားပြုခဲ့တယ်နေ့စဉ်နာရီပေါင်း10ခုနဲ့15ခုကြားကူညီပေးနေတယ်ဆိုတာကိုအသင်းကပြီးခဲ့တဲ့ရက်ပိုင်းအတွင်းအသင်းရဲ့ Facebook စာမျက်နှာမှာရေးသားဖော်ပြထားတာတွေ့ရပါတယ်။အသင်းရဲ့အဓိကလုပ်ငန်းတစ်ခုဖြစ်တဲ့ဈေးကန်ကိုတော့ပြန်လည်ဖွင့်နိုင်ခြင်းမရှိသေးဘူးလို့ဆိုပါတယ်။ငွေကြေးအပါဝင်လှူဒန်းဖို့ဖိတ်ခေါ်နေတာလည်းတွေ့ရပါတယ်။ရန်မုံငွေခက်ခဲကတော့အဖွဲ့အစည်းအများအပြားရင်ဆိုင်နေရတာပါ။အနာဒင်းစစ်ကောင်စီကနိုင်ငံရဲ့စီးပွားရေးကိုစီမံခန့်ခွဲလာတာတစ်နှစ်ကျော်လာချိန်မှာ73စီဈေးနှုန်းအစမတန်မြင့်တက်လာတာကြောင့်မော်တော်ယာဉ်မဖြစ်မနေအသုံးပြုရတဲ့ပရာဟိတအသင်းတွေအထူးသဖြင့်ရန်ကုန်ငွေမရှိတဲ့အသင်းတွေတိတိတတ်တာထိခိုက်လာတယ်လို့ရန်ကုန်အခြေစိုက်ပရာဟိတအသင်းရဲ့တာဝန်ရှိသူတဦးကပြောပါတယ်တနေ့ပုံဝင်ရမှာတော့အခြေအနေတွေကတော့ဒီတည်ငြိမ်မှုမရှိသေးဘူးလို့ပဲကျွန်တော်တို့ယူဆတယ်ပေါ့နော်အဲ့ဒီပုံမှာတော့ဘာမှတော့အများကြီးမမျှော်လင့်ပါဘူးဒီစည်းတက်တာနဲ့ပတ်သက်ပြီးတော့ဟိုကျွန်တော်တို့အမြင်ရတော့ဗောနော်ဟိုအဓိကတော့ price ကသွားနေတဲ့ကားတွေကတော့လက်ရှိတော့များသောအားဖြင့် alpha တွေအဲ300 2.4 လို့ဆိုတော့ကျွန်တော်စီကတော့စီစားနှုန်းကတော့နည်းနည်းကျန်းတာဗောနော် normal ကားတွေထက်ဆိုင်ပေါ့အဲပြီးတော့နောက်တစ်ခုကလိုအပ်လာလို့ဆိုရင်တော့ကျွန်တော်တို့နေလန်းကလာမောင်းရတာမျိုးတွေရှိတဲ့ပုံမှာစီစားနှုန်းပိုများတယ်အဲအစီစည်းတက်တာနဲ့အမြပေါ့ကျွန်တော်တို့ရဲ့ဟိုဖန်ငွေတွေဟိုအလူငွေတွေရှိကောင်းတဲ့နေရာကောင်းတဲ့အတင်းတွေကြတော့ရုံးကန်နေရတော့ကျွန်တော်တို့အတင်းတွေကြတော့လေအလူငွေအားနေတယ်နေတဲ့ပုံမှာဟိုတစ်ခါကြရင်တော့မျောလင်းချက်ကြီးတာပေါ့နော်ဘယ်ရမများလာမလဲပေါ့နော်အခက်အခဲမျိုးစုံနဲ့ရင်ဆိုင်ကြုံတွေ့နေရပေမဲ့လူမှုကူညီရေးနဲ့နိုင်ရေးကူညီမှုအတင်းမှာလောက်ကင်နေသူတွေဟာပရာဟိတစိတ်တစ်ခုကြောင့်သာဆက်လက်လောက်ကင်နေတာဖြစ်တယ်လို့လည်းသူကပြောပြပါဗျာဒီကျွန်တော်တို့ကတော့
มันนายวันท่านนี่อะไรนี่ทำอยู่มาปลายเดือนตุลาคมเนี่ยมีเนี่ยอะไรวะเนาะแต่เมื่อปลายเดือนสิ่งแต่ตะคู่เลยเนี่ยเป็นเต็งแข็งอยู่ยงกันนี่จ้าอะไรเจ้าลูกต้องทำมีอยู่เนาะเจ้ากายอยู่ทูบอยู่ยามท้าเจนเนี่ยสิ่งที่มีอะไรมาพิพิธเรนี่เนี่ยชาจะมีอยู่เล่าจ้าเลยแต่ช่วงอันเต็มเพื่อนมาส่วนเนาะโอ้ดีอีสิเรียนี่พี่เนาะไอ้มาเรามาแต่ช่วงสาวนี่เข้าใจสิ่งเดียวด้วยไหมผู้ยงมา ที่การีรวมบุตรกูแม่ยังต้องชาจะมีอยู่อยู่หลายปีแล้วมีเรื่องมีด้วยอะไรสิ่งกูว่าเรากูคุณยิ่งรักดาวน์นั่นเลยรักดาวน์นั่นเป็นเจ้าหนูเราเล่าไปบุตรว่าได้แม่คุณยิ่งพี่แม่ได้หน้าเจ้าหนูมันนายเนี่ยเว้นี่มีอาพี่ลาเลยข้าจะรู้เส้นเลยเจ้าหนูท้าเข้าใจจังว่าเราเนาะเออเราวินัยเลยสิ่งที่มาก่อนอะไรมีเรื่องส่งมีดาวน์อาณาเดมิกาซามาแล้วเมื่อทว่าสนับยาดูเรื่องที่ใกล้ใจยังคุณยิ่งเลย ฉันงงอ่ะปลายที่จะทำอะไรฮะเลยเสกเอาสิจะทำอะไรเป็นแบบพิลาราตุยามาบ้าแล้วเดี๋ยวพันสิในสักขยันดูเรื่องมาเลยปลายที่จะทำอะไรชินีบาร์เลยคุณไปจะที่อะไรจะเรียนรู้อะไรจีมาเลยเอาสิจะโอเอาสิจะสัตว์อีกคนนี้ไปเลยฉันงงอ่ะมีแต่มีตัวส่วนเลยพี่ดูการกวยจะมารอปีเดียฟกูทักบ้านเอลูสุดสุดพันสิขยันไปคุณเชิงที่มาลุ่มยาวตีบาบู ก็เป็นลุนารีเย่กุญญีนี่แหละตัวเลยเสกเอาสิกาแต่เนี่ยสิลายพี่มีท่านนั้นในกฎเดียวอะไรมีตัวมีเย่มีตาสุโกชิ่งนี่นี่ตีท่าตัวดูกับพี่บาร์เลยที่โรงเรียนมันละโซอันนั้นไม่ใช่นายจะมาดูตัวท่าก็เอียงทรัพย์เลยเอ็มอาฟิเจนน่ะนั่นแสดงว่าผู้ใหญ่ไม่อะไรหาตัวผู้ตัวยี่ห้อตัวตัวคุณยี่ห้อมาอันนี้ตัวเอกาจิโก การีมาปูเอ็ดปูบีโอที่นั่นเราทำที่เอเชียก็ดูละเอ็นโอปูบีมาอันนี้ทุกที่เราทำปูบีโอการีเราก็ปูบีโอเปียละเปียละบีโอที่ทุกตัวนี้ชิ้นเดียวมาเอ็นโอเอ็นเดียนาบีโอที่เรื่องนี้ก็ที่เรื่องนี้ก็ตัวเรื่องติวตัวเลยสักเดือนหนึ่งยาวโอ้ที่ผมว่าเลยเราโม่จะเป็นไทยเราโน้มน้าวจะเป็นที่มาเป็นไทยที่ตัวเองแต่ไม่ใช่ว่าจะเป็นเอเชียมา ว่าเลยโอ้เอ็ดดิ้งชีวิตนี้สักเดือนอะไรทำไมตัวเสนาเนี่ยยามามีเพียงวันเนี่ยก็ดีชัวร์ตัวเอลโม่ใช่เอามาเว้ยดีข่าวอะไรก็เว้ยพันธุ์ที่ทารีกันเอาอย่างเดียวมาเป็นยังไงยังเนี่ยขยันเลยจ้ะจะมาอีกที่ไหนเรื่องตียาวอะไรแต่ช่วงนี้พันธุ์ที่ขยันบีซึ่งมีเนี่ยกาลามาเว้ยที่ส่งตัวจ้าวอะไรสำหรับพันธุ์ที่ขยันเนี่ยปลายที่จะทำอะไรเรื่องมา เพียงหนึ่งมิวมิวอินซาดาวสายบางเชมบ้าปูเปียดูมันเลยเอาเมียตาจำมิวเนี่ยช่วยมหาหน่วยปลายจ่าเต็งโอกาสโดนหน่วยเว้ยแต่หน่วยมิวก็อุ้งเส้นเชนเน่กูยังนั่งรู้เลยเป้าหมายเลยเสกังสิกาปลายจ่าลูกไก่เนี่ยดูรีกูเลยพันสิ่งในเสตทางชาติเนี่ยเป็นเมย์เชนสิ่งในเรื่องปลายจ่าทำอะไรฮะลูกมูอัจจุบุลงงานหน่วยกูอันนี้จะกลายเป็นสัตว์ลูกไก่เนี่ยจะมาเรียนเชม